အခုကျွန်တော်ကဒါ Innocent Series ထဲမှာကျွန်တော်မြူကိုဆိုတဲ့ character နေရာနေပါမှာပေါ့အဓိက main role တွေကတခုပေါ့ဟုတ်ကဲ့ဒီကကြာနေရာတော့ဟိုကြာတယ်ပေါ့နော်ဟိုအားလုံးသိတဲ့အတိုင်းပဲအားလုံးထင်ကြတာ3နှစ်လောက်ကြာနေပြီပေါ့အားလုံးသိတဲ့အတိုင်းဒါပေမဲ့လည်းအဓိကကြာနေရဆိုတာဒီအရှိတ်ကုမ္ပဏီတွေကနေမရိုက်ဖြစ်လို့ဒါကြာနေရပေါ့နော်ကျွန်တော်ဒီနောက်ဆုံးတစ်ခုကျွန်တော်တို့ကုမ္ပဏီရဲ့ Channel 8ပေါ့ Channel 8ကနေဒီဝတ္ထုကိုဝယ်ထားတာဆို6လောက်ပဲရှိသေးတယ်ကျွန်တော်တို့ဟိုရိုက်ဖို့လည်းပြင်ဆင်ပြီးသားအဲကိုဗစ်တောင်မဖြစ်ဘူးဆိုဒီအချိန်မှာကျွန်တော်ရိုက်လို့ပြီးနေပြီပေါ့နော်ဒါပေမဲ့ကိုဗစ်ဂျာထဲမှာခံသွားတော့ကျွန်တော်တို့ကြံ့ကြံ့မှုတွေရှိသွားတယ်ဒါပေမဲ့လည်းအခုအမြန်ဆုံးရိုက်နိုင်အောင်လည်းစူးစမ်းနေတယ်ဒီဂျာထဲမှာလည်းတီဇာတော့တို့ရအောင်ရိုက်လိုက်တယ်အဲပြီးတော့မှကျွန်တော်တို့ရှူတင်တင်မဲ့အချိန်မှာပဲကိုဗစ်ဖြစ်သွားတယ်အဲ့တော့ကျွန်တော်နားလိုက်ရတယ်ပေါ့အစကတည်းကကျွန်တော်ကဒီ Mugo character မှာဟိုစိတ်လေးဝင်စားတယ်ပေါ့နော်အဲမနေ့ပြောမယ်ဆိုရင်တော့ဒါဘိုးပထမဆုံးကုမ္ပဏီမှာလည်းကျွန်တော်နဲ့ရိုက်ဖို့အတွက်လုပ်တယ်ဂျာထဲမှာလည်းအကြောင်းအကျောင်းပြန်ပြက်တယ်ပေါ့နော်ကြတဲ့ဒီလိုပဲနောက်ဆုံးကုမ္ပဏီကြတော့လေဒီလိုပဲဟိုအခုကုမ္ပဏီကြတော့လေအရှေ့ကတယောက်နဲ့သူတို့အဆင်မပြေဖြစ်သွားတဲ့အချိန်မှာကျွန်တော်ကန်းလာတာလေအချိန်မှာကျွန်တော်ကတော့ဝဲခံပါဘာလို့လဲကျွန်တော်စိတ်ဝင်စားတဲ့ဝတ္ထုလည်းဖြစ်တယ်ကျွန်တော်ကြိုက်တဲ့ character လည်းဖြစ်နေတော့ဟိုကိုယ့်ကို chance ပြန်ပြီးတော့ကိုယ်ကဒီ chance ကိုဟိုလက်လုံးမခံရတော့ဘူးဟုတ်ကဲ့အများကြီးပြင်ဆင်နေတယ်ကျွန်တော်တယောက်တည်းမဟုတ်တစ်ဖွဲ့လုံးကျွန်တော်တို့ပြင်ဆင်နေတယ်ဘာလို့ဒီကားတေချာပြီးတေချာလေးကိုကျွန်တော်ပြင်ဆင်ပြီးတော့မှအခုရိုက်ဖို့လုပ်နေကြတာပေါ့ဒီမေကွန်လေးကရန်ကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့ဒါကျွန်တော်အတွက်စင်ကုန်မှုအကြီးကြီးပဲဒီက BL series ဆိုတော့မြန်မာနိုင်ငံမှာဒီ BL ဇာတ်လမ်းတွေကဒါကြီးပူးနေကြဇာတ်လမ်းမျိုးမဟုတ်ဘူးသူတစ်ဖြစ်ရကျွန်တော်လူကြီးပိုင်းနေရဒီ LGBT ကိစ္စတွေကိုတော့လက်မခံဘူးလက်မခံဘူးအဲ့တော့ဒီက BL ဖြစ်တဲ့ LGBT ဇာတ်လမ်းဖြစ်တယ်ဆိုတော့ဒီ challenge တွေတော့ရှိတယ်သူတို့လက်မခံဘူးလူငယ်တွေလက်အားပေးတယ်ကျွန်တော်တို့ကလည်းယောက်ျားလေးချင်းတရားဆောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဟိုတခါမှမလုပ်ဘူးကျွန်တော်တို့ channel လည်းဖြစ်တယ်အခက်ခဲလည်းရှိရတယ်ဒါပေမဲ့ကျွန်တော်အကောင်းဆုံးစူးစမ်းနေပါတယ်ဒီ LGBT ကတကဘာလုံးမှာအများကြီးရှိပါတယ်အခုကတည်းကမဟုတ်ပါဘူးအရင်ကတည်းကအများကြီးရှိတယ်ဒါပေမဲ့အခုကဒါပွင့်လင်းတဲ့ခေတ်ဖြစ်လာပြီအင်တာနက်ခေတ်ဖြစ်လာတဲ့အချိန်ကျတော့အားလုံးကပုံပြီးပွင့်လင်းလာတော့နေထိုင်လာတဲ့အချိန်ကျတော့အားလုံးကပေါ်တင်ဖြစ်နေကြတယ်ပေါ့အဲကျတော့လူတွေကပုံပြီးတည်တာနေကြတယ်အဲကျတော့ပုံပြီးဝေဖန်ခံကြတာပေါ့အဲ့ပုံမှာကျွန်တော်ဗာပြောချင်လဲဆိုတော့ကျွန်တော်တို့လုံးဝမဝေဖန်ဘူးလုံးဝမရှုံချအောင်ဘာလို့ဆိုတာတို့ရဲ့ဖြစ်တည်မှုတို့ရဲ့ရည်တည်မှုเนาะတို့ဖြစ်တည်မှုကိုတို့ကလက်ခံမှာပဲလीเนาะကျွန်တော်ကတော့အားပေးရတို့ယောက်ျားလေးချင်းပဲချစ်ချစ်မိန်းကလေးချင်းပဲချစ်ချစ်ဒါအချစ်ပဲလीเนาะကောင်းတဲ့ကိစ္စတစ်ခုပဲပေါ့เนาะအဲကျွန်တော်လက်မခံကြအကြောင်းဘာမှမရှိဘူးအဲကျွန်တော်လက်ခံတယ်ပြီးတော့ဟိုအခုဒီရလဲ LGBT ဇက်လန်းဆိုတော့ကိုကိုတိုင်းလဲဟိုတို့လို့ဖြစ်အောင်ဟိုဒီ character မွေးရတာပေါ့ character မွေးပြီးတော့မှဒီဇာတ်လမ်းကိုရိုက်ဖို့ကြိုးစားနေရပါ LGBT မဟုတ်တဲ့ကျွန်တော်အတွက်ကတော့မလွယ်ဘူးပေါ့နော်ဘယ်လိုလေးလာဖြစ်လဲဆိုတော့ကျွန်တော် LGBT တကယ်ချင်းနေအများကြီးရှိတယ်အဲသူတို့လေးကိုလည်းမေးရတာပေါ့သူတို့လေးမေးရတယ်ပြီးရင်နိုင်ငံခြားဇာတ်လမ်းလေးတွေကြည့်ရတယ်ပေါ့နော်ဒီ LGBT ဇာတ်လမ်းလေးကြည့်ရတယ်အထူးသဖြင့်တော့ဟိုချစ်ပဲပေါ့နော်ချစ်တာချစ်တာပဲယောက်ျားလေးကိုချစ်တာနဲ့မိန်းကလေးကိုချစ်တာပဲကွာမေးဆိုတော့နေနေတော့ကွက်ပြောင်းမှုရှိရတယ်ဒါပေမဲ့အများကြီးတော့မဟုတ်ပါဘူးတကယ်အချစ်ပါပဲထောက်ငါအချစ်ပါပဲဒီကထွက်လာခဲ့ရင်ဝေဖန်မှုတွေမြင့်တက်နေမယ်ဆိုတော့ကျွန်တော်ကြိုတင်ပြီးတော့လည်းပြင်ဆင်ထားကြိုတင်ပြီးတော့လည်းစဉ်းစားထားတယ်ဒါဖြစ်လဲဖြစ်လာမှာဖြစ်လာမယ့်ကိစ္စတွေဆိုတော့ဟိုဒီကကိုလက်မခံခဲ့တဲ့ဒါတွေကကျွန်တော်စဉ်းစားပြီးသားဒါတွေကိုကျွန်တော်ဒီတန်တွေကိုကျွန်တော်ခံနိုင်အောင်စူးစမ်းမယ်ဆိုတော့စိတ်နယ်ပဲကျွန်တော်လက်ခံခဲ့တာအဲဘာဖြစ်လို့လဲဆိုတော့ဒီ LGBT support မလုပ်တဲ့လူတွေကတော့ဒီကကိုဝေဖန်ကြမှာပဲလေအဲ့တော့ဘာဖြစ်ကျွန်တော်ကတော့အမှုပညာလို့ပဲကျွန်တော်ခံယူတယ်ကြရဆဲရို့ကျွန်တော်အကောင်းဆုံးတရားဆောင်မယ်လို့ဟိုကျွန်တော်ဆုံးဖြတ်ထားတယ်အဲအကြောင်းလို့ဒီ LGBT ဖြစ်ဖြစ်ဘာရောဖြစ်ဖြစ်ကျွန်တော်လက်ခံတယ်အဲ့တော့ကျွန်တော်ရိုက်တယ်ဒါပေမဲ့ထွက်လာလို့ရှိရင်လည်းကျွန်တော်ရဲ့အမှုပညာကိုပဲအားပေးပေးပါဘောနော်ဒီ LGBT ကိုခွဲခြားတာဟိုတော့ဟိုဒါမုန်းတဲ့လူတွေတော့ကျွန်တော်ဘာမှပြောလို့မရသူတို့မုန်းရင်မုန်းနေကြမှာပဲဒါပေမဲ့လည်းအမှုပညာကိုကျွန်တော်တို့တရားဆောင်တဲ့ဟာကိုဒီဇက်ကောင် character ကိုပေါ်အောင်ခေါ်တဲ့ကျွန်တော်ရဲ့အမှုပညာကိုပဲအားပေးပေးပါလို့ကျွန်တော်ပြောချင်ပါတယ်အားလုံးပြောနေကြသလိုပဲဒီကားလေးက no sense ကားလေးကနှက်ကြီးရေပေါ့နှက်ကြီးရေဆိုတော့နှက်ကြီးလို့လည်းအခုချိန်ကြီးအချိန်ကြီးကြံ့ကြာပြီးတော့မရိုက်ဖြစ်တာဒီကြားထဲမှာပြဿနာတစ်ခုပြီးတစ်ခုဖြစ်နေတယ်ပေါ့နော်ကျွန်တော်ထင်နေတာကဟိုဒီပြဿနာဖြစ်တဲ့ဟာကြီးဒီကြံ့ကြာမှုကြီးကပြီးဆုံးတော့မှာပါပေါ့နော်ကျွန်တော်တို့အကောင်းဆုံးစူးစမ်းနေတယ် account တွေဖော်နေတယ်အဲ့တော့ဒီကြားထဲမှာအဆင်မပြေမှုဖြစ်တာလေးတွေလည်းအများကြီးရှိပါတယ်အဲပြည်သက်တွေတချို့ဆောင်ဆိုင်တဲ့ပြဿနာတွေလည်းရှိတယ်သူတို့စိတ်မရှိသောပြဿနာတွေလည်းရှိတယ်သူတို့တော့လည်းကျွန်တော်ကဂျာလေးကနေပဲတာမတ်ပါတယ်ကျွန်တော်တို့လည်းအကောင်းဆုံးစူးစမ်းနေပါတယ်ပေါ့အဲဒီကားလေးထွက်လာခဲ့ရင်ဒါဟိုကျွန်တော်တို့ support ပေးကြပါကျွန်တော်တို့ရဲ့တရားဆောင်တဲ့ဥပညာလေးတွေကိုအားပေးပေးကြပါ
personally အမပေးနေမှာအမှုပညာကိုပဲကျွန်တော်အားပေးပါလို့ကျွန်တော်ပြောချင်ပါတယ်ပြီးတော့အားလုံးအတွက်လည်းအဲဆောင်းဆိုင်ပေးတဲ့အတွက်လည်းကျေးဇူးများတင်ပါတယ်ပြောချင်ပါတယ်